မလွန်ဆန်းနိုင်နှလုံးသားရဲ့ရင်နောင်တွေပတ်လို့ဖြစ်တာတော့လေတွေးခဲ့တဲ့တန်ရောစဉ်ငယ်ရွယ်သူဖြစ်တော့လေချစ်တာပဲဦးစားပေးတည်နေတဲ့တွေးခဲ့တဲ့ဇလန်းမှာကြာလူတွေဖြတ်လို့တော့နောက်ဆုတ်ဘူးစာမိတဲ့ချစ်တွေကိုရုပ်သိမ်းမှုမတောင်းဆိုနဲ့ငါတည်တယ်မင်းတယောက်တည်းငင်ညာခဲ့တို့နှစ်ယောက်ရဲ့နိဗ္ဗာန်လေးပြည့်သိမ်းမှုမတောင်းဆိုနဲ့ငါဘယ်သူမှကိမဆိုင်နိုင်ရင်ကွင်းမှာဖြစ်ပြီးလို့ဆိုင်နေမှာဆွဲထုတ်လို့မဖြစ်နိုင်ဘူးကိုတက်ကိုတနာတယ်အကျဉ်းနာတွေပေးပြီးလို့လက်လုံးမှာမုန်းခိုင်းတိုင်းမမုန်းနိုင်ဘူးမေးရမှမလဲလားပါကြာလူတွေဖြစ်လို့တော့နှမဆုပ်ဘူးစာမိတဲ့ချစ်တွေကိုရုပ်သိမ်းမှုမတောင်းဆိုနဲ့